ตาตะคู่เพื่อนแม่ฉันติมา www.junet.net สวัสดีฉันย้ายเทไลน์แม่ย้ายเทไปแล้วเมมเบอร์ผิดแต่ลูกอ่ะ IR ล็อกอินอ่ะนี่ย่อพาสเวิร์ดยูสเซอร์เนมเนี่ยဝင်แม่อะกูมาเมมเบอร์อัตติผิดแต่ลูกอ่ะတော့ enroll เนี่ยเมมเบอร์อัตติลงแม่ฉันโปรดักต์เวจินเนี่ยลูกเลยป่ะเมมเบอร์ไม่ဟုတ်ได้แต่ลูกซินช็อตเทอ่ะนี่ဝင်ဝင်လို့ရတယ်ဥပမာကြီးฉันช็อตก็ตะฉะနိုင်มั้ย continue to shot လို့ကျွန်တော်ဆက်ပြီးတော့နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ကုတ်နံပါတ်ကိုရိုက်ထည့်လိုက်ရုံပဲ HG ဥမာကျွန်တော်ရဲ့ကုတ်နံပါတ် HG628283 ပြီးရင်ကျွန်တော်က country ကမြန်မာဒီမှာဝယ်တာဖြစ်တဲ့အတွက်မြန်မာလို့ကျွန်တော်ရွေးထည့်ပေးလိုက်ရုံပါပဲเป็น check referral ဆိုပြီးတော့ကျွန်တော်ရဲ့နာမည်အမှန်ကိုတွေ့ရပါလိမ့်မယ်ဟောကျွန်တော်ရဲ့နာမည်ကပအမှန်ကိုတွေ့တယ်တွေ့ပြီးတော့ကျွန်တော် short noun ဆိုပြီးတော့ကျွန်တော်ကစပြီးတော့ short tail ကိုဝင်ပြီးတော့ဗာ product လေးကိုဝယ်လို့ရလဲဆိုတာကျွန်တော်ဝင်ကြည့်အောင်ပါပဲကျွန်တော်လူတစ်လေက member မဟုတ်တဲ့လူကတော့ qualifying e store ကနေဝင်ဝယ်ရတာပါ qualifying e store ဒါဒီပေါ့ဒီ promotion hot deal ပေါ့ရောင်းရအကောင်းဆုံး product လေးတချို့ပြထားတာပါကျွန်တော် energy product ကိုကြည့်ချင်းကျွန်တော် energy ကိုနှိပ်လိုက်ရင်ကျွန်တော် biotis တို့ lifestyle set တို့ cheap pendant တို့အစရှိတစ်ပြင်ကျွန်တော်တွေ့ရပါတယ်ကျွန် nutrition ဆိုတာကျွန်တော်အားဖြင့်အာဟာရ product လေးပေါ့jewelry ဆိုရင်ကျွန်တော်ဒီလက်ဝတ်ရတနာလေးတချို့လေးကိုကျွန်တော်တွေ့ရပါမယ် watch ဆိုရင်ကျွန်တော်ကျွန်တော် home care ဆိုရင်ကျွန်တော်ရေတန့်ဆက်လေးရောင်းတာကိုတွေ့ရပါတယ်ဒါကျွန်တော်ဝယ်ခြင်းနဲ့ပစ္စည်းလေးအတူတိုက်ပြီးရင်ကျွန်တော်ဒီ add to cart ကိုနှိပ်ပြီးတော့ကျွန်တော်စတင်ပြီးတော့ဝယ်ယူလို့ရပါတယ်ဒါက member မဟုတ်တဲ့လူတွေအတွက်ပါ